တော်ဓမ္မရာဇဝင်ပထမဆုံးအခန်းကြီး1ကိုအားလုံးပဲလှန်ရအောင်အငယ်1ကိုကျွန်တော်အတူတူကဖတ်ရအောင်အားလုံးပဲဖတ်ရအောင် 1 2 3သောသူသည်မယားနှစ်ယောက်ရှိ၏တယောက်ကဟာနာတယောက်ကပေနိနာနှင့်မြည်ရှိ၏ပေနိနာ၌သားသမီးရှိ၏ဟာနာ၌မရှိအေလကာနာသည်ကောင်းငင်ဘုခြေအရှင်ထာဝရဘုရားကိုကိုးကွယ်၍ရစ်ပူဇော်ခြင်းကမိမိနေရာမျိုးမှရှီလောမျိုးသို့နှစ်တိုင်းသွားမြဲရှိ၏ထာဝရဘုရား၏ယေဘရောဟိအေလီတာဟော့ပနီနှင့်ဖိနဟတ်ဒီရှီလောမျိုး၌နေတည်းရှီလောမျိုးဆိုတာဓမ္မဟောင်းကာလရဲ့သူတို့တဲတော့เนาะဒီဗိမှန်တော်ဖျားရှိခိုးတဲ့နေရာစဆောက်ခဲ့တဲ့ပထမဦးဆုံးရှိခဲ့တဲ့နေရာဖြစ်တယ်ယေရုရှလင်ဗိမှန်တော်မတိုင်ခင်အရင်တော့ကရှီလောမှာသူတို့ဖျားရှိခိုးကြတယ်အဲ့ဒီရှီလောမျိုးမှာရှိတဲ့ယေဘရောဟိမင်းနာမည်ကအေလီလို့ခေါ်တယ်မအေလီရဲ့လက်ထက်မှာအေလီမှာယေဘရောဟိမင်းကြီးမှာသားနှစ်ယောက်ရှိတယ်သူတို့နှစ်ယောက်ရဲ့နာမည်ကတော့ဟော့ပနီနဲ့ဖိနဟတ်လို့ခေါ်တယ်ဒီနှစ်ယောက်စလုံးကလည်းယေဘရောဟိပဲဖြစ်တယ်။ဟာနာဆိုတဲ့အမျိုးသမီးကကလေးမရ။ကလေးမရတဲ့အခါမှာအဲ့ကလေးမရရခြင်းရဲ့အကြောင်းအရင်းကသူ့ရဲ့အထဲမှာကျမ်းမာရေးချိုယွင်းလို့လည်းမဟုတ်ဘူး။အမျိုးသားဘက်ကလည်းကျမ်းမာရေးချိုယွင်းလို့မဟုတ်ဘူး။ဟာနာကိုယ်တိုင်ကလည်းကျမ်းမာရေးချိုယွင်းလို့မဟုတ်ဘူး။ဘာကြောင့်ကလေးမရလဲဆိုတော့ဖခင်သခင်ကိုယ်တိုင်ကမရအောင်ပိတ်ထားတာဖြစ်တယ်။သူကျမ်းမာရေးမကောင်းလို့ကလေးမရတာမဟုတ်ဘဲနဲ့ဖခင်ကရည်ရွယ်ချက်ရှိရှိမရအောင်လုပ်ထားတာအချို့သားတွေဒီနေ့ဒီထဲမှာထိုင်နေတဲ့သူတွေအချို့တကားတွေမပွင့်တာတဲ့အထဲမှာအစွမ်းအစာမရှိလို့မဟုတ်ဘူးဖခင်ကရည်ရွယ်ချက်ရှိရှိပိတ်ထားတာတွေရှိတယ်ဘလို့ဖွင့်ရမလဲဆိုတော့ကျွန်တော်အားလုံးပြောပြမယ်ဟာလေလုယာဒီနေ့မှာဘာရောက်ပြီလဲဆိုလို့ရှိရင်အဲ့ဒီလိုဖခင်သခင်ကကလေးမွေးဖွားရတဲ့အခွင့်မပေးတော့ချောင်းနဲ့ဘာဖြစ်ပြီလဲဆိုလို့ရှိရင်အခန်းငယ်6မှာဟာနစိတ်ဆိုးညစ်အောင်ရန်သူသည်အလွန်နှောက်ရှက်တက်၏တဲ့ဟာနကိုဘာဖြစ်စေလဲဆိုလို့ရှိရင်စိတ်ပြတ်သွားအောင်ရန်သူတွေကနှောက်ရှက်စေတယ်ဒီကလေးမရခြင်းကြောင့်ဟာနကရန်သူတွေသူ့ကိုလှောင်ပြောင်တယ်လူတွေသူ့အရှက်ကွဲစေတယ်အဲ့အပေါ်မှာသူဟာစိတ်ညစ်ရတယ်အဲ့ငယ်ခုနှစ်လေးယောက်ကအတူတူဖတ်ရအောင်သာရဖျားဤအိမ်တော်တို့သွားသောအခါရန်သူနောက်ဆက်သဖြင့်ဟာနသည်အစာမစားနိုင်ငိုလျက်နေတတ်၏အခုအေလကာနာကသူ့ရဲ့ပေနိနာနဲ့အတူကလေးတွေနဲ့အတူဟာနနဲ့အတူသူတို့ဘေးသွားလဲဆိုတော့ရှီလောမြို့မှာရှိတဲ့ဖျားရဲ့အိမ်တော်မှာဖျားသွားရှိခိုးကြတယ်သွားကိုးကွယ်ကြတယ်အခုအဲ့ဒီလိုကိုးကွယ်ဖို့အတွက်သွားတိုင်းမှာဘာအနောက်ဆက်ရှိလဲဆိုတော့ရန်သူအနောက်ဆက်ရှိတယ်တဲ့ဟာတဲ့ဘဝကြီးထဲမှာတစုံတစ်ခုလိုအပ်လို့ဖျားထန်လာတိုင်းမှာနောက်ဆက်တွေအများကြီးရှိပါဒီအိမ်တော်လာတဲ့ခါမှာလမ်းထိပ်ကအာရှာနဲ့အဆင်မပြေတာဖြစ်ဖြစ်သွားနိုင်တယ်ဒါမှမဟုတ်လေဟော့ထိပ်က security နဲ့အဆင်မပြေတာဖြစ်သွားနိုင်တယ်ဒါမှမဟုတ်အိမ်ကမထွက်လာခင်ထွက်လာကြတဲ့က grad ကလည်းတင်းအဆင်မပြေအောင်လုပ်တာတွေရှိနေမှာအဲ့မဲ့တင်းအလုပ်တီဖျားရဲ့အိမ်တော်ကိုအရောက်လာဖို့အတွက်ဖြစ်တယ်အပြောင်းလဲတွေကဖျားရဲ့အိမ်တော်မှာပဲရှိတယ်အဲကြောင့်အပြောင်းလဲတွေဖြစ်မဲ့နေရာကိုရောက်လာခဲ့ပါဘူးဒီမှာရန်သူဟာသူ့ကိုစီတာပြီရန်သူဟာသူ့ကိုစိတ်တကြစေတယ်ရန်သူဟာဖျားเจ้าမရောက်နိုင်အောင်သူ့ကိုအများကြီးအစီတာဖြစ်စေတယ်ကျွန်တော်တို့ရဲ့အလုပ်တီဒီရန်သူပေါ်မှာအာယုံဆိုင်ဖို့မဟုတ်ကျွန်တော်တို့အလုပ်တီကျွန်တော်ကလေးလိုအပ်နေတယ်သူ့အမျိုးသားရဲ့တခြားမိန်းမမှာကလေးရှိတယ်သူ့မှာကလေးမရှိဒီအရာအတွက်သူကလေးလိုချင်တယ်ဒီအရာအတွက်အပြိုင်ဆိုင်သူ့မှာကလေးရှိတယ်ငါလည်းကလေးရှိမှရသူအပြိုင်ဆိုင်သူလုပ်တယ်အော်ဒီညမှာကျွန်တော်တို့ထပ်လာမယ်နောက်ထပ်အငယ်ရှစ်မှာသူဤခင်ဘုံအေလကာနာကဟာနာအဘေเจ้าငိုသနီအဘေเจ้าအစာမစားပဲနေသနီအဘေเจ้าစိတ်ညိုးငယ်သနီတားတစ်ချိတ်ထက်တင်လိုက်ငါတာ၍ကောင်းသည်မဟုတ်လောဟုဆို၏အေလကာနာကငါရဲ့ဇနီးဘလို့ဖြစ်တာလဲဘာလို့မစားတာလဲဒါနဲ့သူဖျားเจ้าသူရောက်အောင်သွားပြီဟာနာကဟာနာဖျားเจ้าလဲရောက်တော့ဗိမှန်တော်အထဲကိုသူဝင်သွားတဲ့ခါဗိမှန်တော်ထဲမှာတနိုင်ငံလုံးရဲ့အမြင့်ဆုံးသောယေဘရောဟိမင်းကြီးအေလီကတိုင်တိုင်ကိုမှီပြီးတော့ထိုင်နေတယ်တဲ့တိုင်တိုင်သားမှာ
ငုတ်တုတ်ကလေးထိုင်နေတာကိုတွေ့တဲ့အခါမှာဟာနဆူတောင်းချက်ပြောင်းသွားတယ်အေလီရဲ့ဗိမာန်တော်နားမှာတိုင်တိုင်နားမှာငုတ်တုတ်ကလေးထိုင်နေတာကိုတွေ့တဲ့အချိန်မှာဟာနရဲ့ဆူတောင်းချက်လုံးဝပြောင်းသွားပြီအငယ်တစ်ဆယ်မှာသူစဆူတောင်းတယ်ဟာနဒီညိုးငယ်သောစိတ်နဲ့ထ၍အခုလာပြီပြီးရင်ဘာလာလဲမျက်ရည်များစွာကြာလျက်ဘာလို့ဆူတောင်းလဲဆိုလို့ရှိရင်ထာဝရဘုရားကိုဆူတောင်းဒီကအငယ်၁၇မှာဖတ်ကြအောင်အိုးကောင်းကင်ဘိုးချေအရှင်ထာဝရဘုရားကိုတော်ဤကျွန်မကိုမေ့လျော့တော်မမူပဲကိုတော်ကျွန်မဤဆင်းရဲခြင်းကိုကြည်ရှုအောင်မေ့သဖြင့်တားယောက်ျားကိုပေးသနာတော်မူလင်သူဤသပင်ရိတ်ခြင်းကိုအလင်းမပြုတတ်သက်လုံးထာဝရဘုရားဤကျွန်ဖြစ်စေခြင်းကကျွန်မအပ်ပါမည်ဟုသစ္စာဂတိပြုလေ၏ရပြီတရက်မှာသွားဆူတောင်းလေသူဗိမာန်တော်တွေကိုသူရောက်အောင်လာတယ်ရန်သူဘလောက်စီတာစီတာသူဘာလို့တိလဲဆိုတော့ဖခင်ရဲ့အိမ်တော်ဟာအပြောင်းလဲတွေတည်လာတဲ့နေရာဖြစ်တယ်အာမင်သင်ဘဝကြီးအပြောင်းလဲတွေဖြစ်စေမှာအပြင်မှာမဟုတ်ဘူးအိမ်တော်ထဲမှာဖြစ်တယ်အချို့ဟာအိမ်တော်ထဲမှာအစင်မပြေလို့အိမ်တော်ထဲမှာရန်သူရှိတဲ့ကဘယ်သွားလဲအိမ်တော်ရဲ့အပြင်ရောက်သွားအသင်ဘဝကြီးစုတ်ပြတ်တက်သွားလိမ့်မယ်ဘဝအပြောင်းလဲလို့ချင်းရင်ရန်သူရှိရှိမရှိရှိစိတ်ပြက်ပြက်မပြက်ပြက်အိမ်တော်ကိုရောက်အောင်လာပါအိမ်တော်မှာကျွန်တော်တို့အပြောင်းလဲတွေဖြစ်လိမ့်မယ်ဒါနဲ့ तू အိမ်တော်ကိုရောက်အောင်လာတယ်စိတ်တက်မကြဘဲနဲ့အိမ်တော်မှာနေတယ်ဒီအိမ်တော် तू ရောက်တဲ့အခါဘာစားဖြစ်ပြီလဲဆိုရင်အိမ်တော်ရဲ့အထဲထဲမှာယစ်ပရောဟိတ်မင်းကြီးတနိုင်ငံလုံးမှာအကြီးဆုံးပဲဘာဖြစ်နေပြီလဲဆိုတော့တိုင်တိုင်နားမှာငုတ်တုတ်ထိုင်နေတယ်ဒါယစ်ဘရောဟိတ်ထိုင်ရမယ့်နေရာမဟုတ်ဘူးဖြစ်တယ်။ယစ်ဘရောဟိတ်ရှိတဲ့နေရာမဟုတ်ဘူးဖြစ်တယ်။ယစ်ဘရောဟိတ်မင်းအေလီမှာသားနှစ်ယောက်ရှိတယ်။ဟော့ဖနီနဲ့ဖိနဟတ်။နှစ်ယောက်စလုံးကနာမည်ပြက်ရှိတယ်။တကယ်တမ်းတော့အေလီရဲ့ဘိတ်သိက်ကိုတည်သွားမဲ့မျိုးဆက်ကဟော့ဖနီနဲ့ဖိနဟတ်ဖြစ်တယ်။သူတို့နှစ်ယောက်စလုံးကယစ်ဘရောဟိတ်ဖြစ်တယ်။ဘလောက်တောင်ဒီနှစ်ယောက်ကနာမည်ပြက်ရှိလဲဆိုရင်အစားစားတဲ့နေရာမှာတော့ဝေမျှတာသူတို့ကမမှန်ဘူးဖြစ်တယ်။အမဲသားကိုသူတို့ပြုတ်ပြီးစားတဲ့အခါမှာဝေစုခွဲတာမမှန်ဘူးဖြစ်တယ်။အိမ်တော်မှာသူများလာပေးတဲ့အလူငွေကိုခွဲတာတောင်မှဝေစုမမှန်ဘူး။ဒါသာမကဘဲနဲ့အိမ်တော်မှာလာတဲ့မိန်းကလေးတွေနဲ့လည်းသူတို့ဟာဇလန်းရှုပ်ပြီးတော့ပြစ်မာတဲ့အထွက်ဖယားအရှိမယွန်းရှာပွဲရာဖြစ်လို့ဖယားကနောက်မျိုးဆက်ဖြစ်တဲ့ဟော့ဖနီနဲ့ဖိနဟတ်ပယ်တော့မယ်။ဒီအထွက်အခုအေလီဆိုတဲ့မင်းကြီးကသူသိတယ်ငါသားတို့မလုတ်ကြနဲ့ဖះမကြိုက်ဘူးငါသားတို့မလုတ်ကြနဲ့ဖះမကြိုက်အေလီဆိုတဲ့ယစ်ဘရောဟိမင်းကြီးကကောင်းကောင်းသိတယ်နောက်လာမယ်ကာလမှာအမှုတော်ဆောင်မရှိတော့အိမ်တော်မှာနိုးထမှုလုပ်မဲ့သူဘလောက်တောင်ပြောလဲဆိုအခန်းကြီး၃မှာဖះရဲ့အိမ်တော်ဟာမိခွတ်တည်တော့မယ်တဲ့ထင်ရှားတဲ့ဗျာဒိတ်ယူပါယုံလည်းမရှိတော့ဘူးအဲ့ဒီလိုအိမ်ဖြစ်တယ်အခုဟာနလာဆူတောင်းတဲ့အိမ်ကမိခွတ်တည်တော့မယ်အိမ်ယူပါယုံမတင်ရှားတော့တဲ့အိမ်ယစ်ဘရောဟိတ်တွေမပေါ်ပေါက်လာတော့တဲ့အိမ်ဖြစ်တယ်အဲ့ဒီအိမ်မှာအခုဟာနာကကလေးရဖို့လာဆူတောင်းတာဘာကြောင့်ကလေးရချင်လဲပေနိနာနဲ့ပြိုင်ချင်လို့ရန်သူတွေရဲ့နှိမ့်ဆက်မှုနဲ့နှောက်ယှက်မှုကိုမခံနိုင်လို့တကယ်တမ်းလာဆူတောင်းတာဒါပေမဲ့အိမ်တော်ထဲမှာဖြစ်နေတဲ့အခြေအနေကိုမြင်တဲ့အခါမှာဟာနာဆူတောင်းချက်ပြောင်းသွားပြီဟာနာကဘာဆူတောင်းလဲဆိုလို့ရှိရင်ဖရားသခင်ထာဝရဖရားတဲ့ကျမကိုတဲ့ตาမပေးပါနဲ့တော့ယစ်ဘရောဟိပေးပါကိုတော့အမှုကိုထမ်းဆောင်မဲ့ယစ်ဘရောဟိကိုပေးကျမပေနိနာနဲ့ပြိုင်မဲ့ကလေးကျမမလိုအပ်တော့ဘူးကျမကလေးတွေမလိုအပ်တော့ဘူးအမှုတော်ဆောင်မဲ့ဖရားသခင်သုံးမဲ့ယစ်ဘရောဟိကိုပေးပါကိုတော့ကျမဘာလို့အဲ့လဲမပေးပါနဲ့တော့ကိုတော့အိမ်တော်မှာဘာလို့အဲ့လဲကျမအခုချိန်အားစားပြီးပေးမရစေကျမထဲရနေကိုတော့အိမ်တော်မှာလိုအပ်တဲ့အရာကိုဖြည့်ဆည်းဖို့အတွက်ပါဝင်ပြရစေဒီနေ့ဒီမှာထိုင်နေတဲ့သူတွေသင်ဟာဒီနေ့ပင်နီနာနဲ့ပြိုင်ဖို့အတွက်အသင်းတော်ကိုလိုင်းလာမယ်သင်ရဲ့လိုအပ်ချက်အတွက်ဒီကလထိုင်မှာလာထိုင်ထိုင်မယ်ဖခင်ကဒီနေ့သင်ကိုခေါ်လာတာသင်ရဲ့လိုအပ်ချက်တွေကိုပဲပေးခြင်းလို့မဟုတ်ဘူးသူ့ရဲ့လိုအပ်ချက်ကိုသင်ကိုပေးစေခြင်းလို့ဒီနေရာကိုဖခင်ကသင်ကိုခေါ်ခဲ့တယ်ဟာလေလုယာတတိယရောက်နေတာဟာသူများနဲ့ပြိုင်ဖို့အတွက်ရောက်နေတာမဟုတ်ဘူးငါရဲ့နိုင်ငံငါရဲ့အသင်းတော်ငါတို့ရဲ့နိုင်ငံမှာ노ထမှုဖြစ်ဖို့ခေါင်းဆောင်နေလို့လေအဲ့ဒီအတွက်ကိုတော့ကျွန်တော်ပါဝင်ပြစီကျွန်တော်ပေးခြင်းတယ်ကျွန်တော်သုံးပါဒီအဲ့ဒီအတွက်သင်ဒီကိုရောက်နေတယ်အဲ့ဒီလိုလူတွေဒီထဲမှာရှိရလားဟာနာလိုလူတွေဒီထဲမှာရှိရလားဒီနေ့
တင်လာခြင်းဟာဟာနာလိုပဲအိမ်ပြန်သွားဖို့ဖြစ်ပါစေ။သင်ဟာပင်နီနာနဲ့အပြိုင်အဆိုင်လုပ်နေတာပါ။သင်ဝမ်းနေနေတာသင်လိုအပ်ချက်အတွက်သင်ဝမ်းနေနေတာပါ။သင်ဗိမာန်တော်ကိုနှစ်တိုင်းရောက်လာတာဟာသင်လိုအပ်ချက်အတွက်ရောက်လာတာပါ။အပတိုင်း DUMC ကိုလာတာဟာသင်ရဲ့လိုအပ်ချက်တွေအတွက်လာတာပါ။ဒါပေမဲ့ဖျားသခင်ကအဲ့ဒီလိုဘဝကနေပြီးတော့ဖျားနိုင်ငံတော်ရဲ့လိုအပ်ချက်အတွက်ဖြည့်ဆည်းတဲ့သူတယောက်ဖြစ်ဖျားသခင်အပြောင်းလဲစလုပ်တော့မယ်။ဒီနေ့ဖျားရင်တဲ့ကို prophetically စကားပြောနေတယ်။တင်းဒီဖျားနိုင်ငံတော်မှာတဆုံးတယောက်ဖြစ်လာတော့မယ်။တင်းဒီနဲ့ဖျားကိုကိုရောကျွန်တော်ကလေးပေးပါလို့မပြောတော့ကိုရောကျွန်တော်ကိုရှင်ပရောဟိတ်ပေးပါကျွန်တော် prophet ပေးပါ hallelujah ပေနီနာမှာကလေးတွေရှိတယ်ဒါပေမဲ့ prophet တွေမရှိဘူးပေနီနာမှာကလေးတွေရှိတယ်ရှင်ပရောဟိတ်တွေမရှိဘူးဒါပေမဲ့ဟာနာမှာကလေးရှိတယ်အဲ့ဒီကလေးကဖျားနိုင်ငံတော်မှာလိုအပ်နေတဲ့နောက်မျိုးဆက်အတွက်လိုအပ်နေတဲ့နောထမှုရဲ့ခေါင်းဆောင်ကြီးတွေပေါ်ပေါက်လာတော့မယ်Hallelujah! Hallelujah! ဒီနေ့တင်းတင်းတော်ကိုလာတာတင်းအစဉ်ပြေဖို့လာတာမဖြစ်ပါစေနဲ့။ဖခင်ရဲ့အိမ်တော်နဲ့ဖခင်ရဲ့နိုင်ငံတော်အစဉ်ပြေဖို့လာတာဖြစ်ပါစေ။ Hallelujah! ကျွန်တော်ဒီလိုလာတာဖခင်နိုင်ငံတော်အတွက်ပါဝင်ခြင်းလို့လာတာ။အဲ့ဒီနှလုံးသားရှိခြင်းမရှိပါ။ဒါပေမဲ့အေလိကိုသူကြည့်လိုက်တဲ့အခါဟာဟော့ဖနီနဲ့ဖိနဟတ်ကလည်းတိတ်မမိုက်ဘူး။တိတ်အခြေအနေမကောင်းတော့ဒါကိုဘသူမြင်လဲဆိုတော့ဟာနာကောင်းကောင်းသိတယ်ဟာနာကဖျားအိမ်တော်လာတဲ့အခါသူဘာတွေအားနည်းနေလဲပဲသူမြင်သွားတာမဟုတ်ငါဖျားနိုင်ငံတော်အတွက်ငါဘလို့ပါဝင်မလဲငါဘလို့စက်ကတ်မလဲဆိုတော့သူမြင်သွားပြီးတော့ကိုတော့နှလုံးသားနဲ့မျက်ရည်တွေပေါက်ပေါက်ကျပြီးတော့ရေးလဲခြေကွဲပြီးတော့သူဆူတောင်းတော့တယ်အဲ့ဒီဆူတောင်းချက်ကလစာလဲမဟုတ်တော့ဘူးကလေးရချင်လို့လဲမဟုတ်တော့ဘူးကိုတော့ကလေးတွေမလိုချင်တော့ဘူးကိုတော့ကိုတော့နိုင်ငံတော်မှာprophet ကျွန်မလိုချင်တယ်အဲ့ prophet ကိုမွေးပေးတဲ့မိခင်ကြီးဖြစ်ပါစေလို့ဒီနေ့ဘုရားခင်ရှိမှသူသွားပြီးဆူတောင်းတယ်ဘုရားသခင်ကအဲ့ဒီဆူတောင်းတဲ့ကိုရေလဲကြားစေတယ်ဘုရားသခင်ကိုတိုးထီစေတဲ့ဆူတောင်းချက်ဖြစ်တယ်အခန်းငယ်17မှာတသလုံးသာရဘုရားဤကျွန်ဖြစ်စေခြင်းကကျွန်မအပ်ပါမည်ဟုတစ္ဆာဂတိပြုလေ၏ဟာနာသည်သာရဘုရားရှိတော်၌ကြာမြင့်စွာဆူတောင်းစဉ်အေလိသည်သူ၏နှုတ်ကိုကြိမှတ်လေ၏စိတ်နှလုံးနှင့်ဆူတောင်း၍နှုတ်ခမ်းလှုပ်တော်လဲစကားအံမထွက်သောကြောင့်ရစ်မူးသည်ဟုအေလိထင်လျက်သင်သည်အဘယ်မျှကာလပတ်လုံးရစ်မူးလိမ့်မည်နည်းသင်၏စပည့်ကိုပယ်ရှောင်လော့ဟုဆို၏ဟာနာကလည်းမဟုတ်ပါရှင်ကျမသည်စိတ်ညှိုးငယ်သောမိမဖြစ်ပါ၏အေလိနဲ့သူနဲ့အဲ့မှာစစကားပြောပြီသူဖျားသခင်ကသူဆူတောင်းလိုက်ပြီကိုတော့ကျမအခုကျမအတွက်မလိုချင်တော့ဘူးကိုတော့အတွက်ကျမလိုချင်တယ်ကျမအတွက်ကျမမတောင်းတော့ဘူးကိုတော့နိုင်ငံတော်အတွက်ကျမဆူတောင်းပါကျမရဲ့အခြေအနေတွေအပြောင်းလဲလုပ်ဖို့ကျမမလာတော့ဘုရားသခင်ရဲ့နိုင်ငံတော်အပြောင်းလဲဖြစ်လာဖို့အတွက်ကျွန်တော်လာပါပြီဆိုပြီးသူစဆုတောင်းတယ်။ဘုရားရဲ့နိုင်ငံတော်မှာလူလိုအပ်နေတယ်။ဘုရားရဲ့နိုင်ငံတော်မှာစက္ကမဲ့သူလိုနေ။အဲ့ဒီလူကိုကျွန်မမွေးပေးပါရစေ။အဲ့ဒီလူကိုကျွန်မမွေးထုတ်ပါရစေ။အဲ့အတွက်သူလာပြီးဆုတောင်းတယ်။ပေနိနာရဲ့ဆုတောင်းချက်နဲ့မတူဘူး။အေလကာနာရဲ့ဆုတောင်းချက်နဲ့မတူဘူး။ဟာနာရဲ့ဆုတောင်းချက်သည်ဘုရားရဲ့ကင်တန်အတွက်ဖြစ်တယ်။ဖျားရဲ့နိုင်ငံတော်အတွက်ဖြစ်တယ်။ကျွန်တော်တို့ဆူတောင်းချက်တွေဒီနေ့ပြောင်းပလိုက်ရမယ့်အချိန်ဖြစ်တယ်။အသင်းတော်မှာဘာတွေယူပါယုံရှိတယ်။အသင်းတော်ရဲ့ယူပါယုံမှာကိုတော်ရှမွေလာလိုအပ်နေတယ်။အဲ့ရှမွေလာကိုမွေးတဲ့သူကျွန်ုပ်ဖြစ်ပါစေ။အဲ့လိုလူတွေဒီထဲမှာပေါ်လာဖို့အတွက်ယေရှုနာမ၌ကောင်းချီးပေးပါလား။ဟာလေလုယာ။ဒါနဲ့သူအဲ့မှာဘာစားဖြစ်ပြီလဲဆိုလို့ရှိရင်ကလေးစားပြီးဆူတောင်းတဲ့အခါမှာကျွန်တော်ဘလောက်ကိုဆက်ပြီးတော့ဖတ်စီခြင်းလဲဆိုလို့ရှိရင်အခန်းငယ်19ကိုစားဖတ်ရအောင်။ထိုသူတို့သည်နနဆောဆောထား၍သာရဖျားရှိတော်ကိုးခွေပြီးလေအမြဲနေရလိမ့်မည်ဟုဆိုလင်ခင်မိုးအေလကာနာကစိတ်ရှိသည့်အတိုင်းပြုလော့နို့နှင့်မကွာမီတိုင်အောင်နေလော့သာရဖျားဂရိတော်တာ၍တီးပါစေသောဟုဝန်ခံ၍မယားသည့်တငယ်ကိုနို့တိုက်လျက်
No makwa mi tai ao matwa be ni i. No kwa bi ma atat tong ne shi do nwa ta kao. Mounya ta e pa sa pi ye ta pu ne ta kwa. Tu nge go saong toa yue. Si lo myo nai tha ra pya i ein do do shao le i. Tho ka tu nge di atat nu te i ya bi. Ha na ga pe man do tu toa bi. Tu toa de ka kuna chano pyo ke de. Yan tu anao shet shi. Da mai tu anao shet di ja de ma. Di ein do ya aung toa le.မရှိသူတွေပြန်အားပေးခြင်းနဲ့အိမ်တော်ကိုအမြဲရောက်အောင်လာပါဒီနေရာဒီ miracle ဖြစ်မဲ့နေရာဖြစ်တယ်တင်းဘောကို transform လုပ်မဲ့နေရာဖြစ်တယ်တင်းဘောကဒီအခြေအနေကနေအခြားအခြေအနေတစ်ခုပြောင်းမဲ့နေရာဒီနေရာဖြစ်တယ်ဒါကြောင့်ဘာအကြောင်းပြချက်နဲ့မှဘေးရန်သူကြောင့်နဲ့မှအပြင်မရောက်သွားပါနဲ့ဒီမှာပဲ miracle ရှိတယ်ဒီမှာပဲအပြောင်းလဲဖြစ်နိုင်တယ်ဒါကြောင့်ဒီမှာပဲမှန်မှန်လာပါဒီနေရာကိုအမြဲတမ်းမမေ့ပါနဲ့ဖခင်သခင်တင်းရဲ့အသက်တော်အပြောင်းလဲလုပ်တယ်အဲ့ဒီလိုရာပြီးတဲ့အခါမှာ तू ဆူတောင်းတယ်အေလီရဲ့ထိုင်နေတယ်သူအိမ်နာမှာသူမြင်သွားတယ်သူဆူတောင်းချက်ပြောင်းသွားပြီကိုတော့ကျမကိုကလေးမပေးပါနဲ့တော့ကျမကိုနာဇရီလူသပင်ရိတ်ချင်းကိုအလင်းမပြူတဲ့ယေပရောဟိတ်ကိုကျမကိုပေးပါကျမကိုတော့အိမ်တော်အတွက်မွေးထုတ်ချင်ကျမပေနိနာလို့မဖြစ်ချင်တော့ဘူးပေနိနာနဲ့တူတဲ့သူလည်းမဖြစ်ချင်တော့ဘူးသူစားလာတာပင်နိနာနဲ့တူချင်တာလေပင်နိနာကိုအားကြတာတင်အတင်းတော်လာတာတင်အိမ်ဖေးပဝန်းကျင်ကတငယ်ချင်းနဲ့တင်လာစားတူချင်လို့လာတာဖြစ်ရင်ဖြစ်မယ်သူနဲ့အချင်းနဲ့တူချင်လို့လာတာဖြစ်ရင်ဖြစ်မယ်သူဝတ်တဲ့အဝတ်စားမျိုးဝယ်ဝတ်ချင်လို့လာတာဖြစ်ရင်ဖြစ်မယ်ဒါပေမဲ့တင်ဒီအိမ်တော်ကိုရောက်တဲ့အခါမှာသူနဲ့မတူချင်တော့သူ့အတွက်လည်းအသက်မရှင်ချင်တော့ဘုရားရဲ့အိမ်တော်အတွက်အသက်ရှင်ချင်တယ်ဘုရားအိမ်တော်အတွက်ပေးချင်တယ်သူအဲ့လိုရောက်လာဥသူဘာဖြစ်ပြီလဲဆိုလို့ရှိရင်ကလေးမွေးပြီမွေးတဲ့အခါမှာသူ့ရဲ့ခင်မွန်းဖြစ်တဲ့ဧလကနာကိုမေးတယ်ကျမဒီကလေးကိုပေးမယ်ခင်မုန်းဖြစ်တဲ့ဧလကနာကသွားပေးပါဖရာသခင်နဲ့တီထားတဲ့ကိရိယာတီပါစေကလေးကနှုတ်မပြတ်ခင်တီတော့အိမ်မှာထားပါဒါပေမဲ့နှုတ်နဲ့ကွာတဲ့ခါမှာကလေးကိုဖရာရဲ့အိမ်တော်မှာထားပါဧလကနာကမစီတာဟုတ်ဖြစ်တယ်သင်ရဲ့ဘဝမှာဖရာရဲ့ကိရိတော်တွေကိုအဆုံးသတ်အောင်ပြုတ်လုဖို့ရန်အတွက်အဆုံးထိပြုတ်လုဖို့ရန်အတွက်အသွေးအသားနဲ့ဘယ်တော့မှမတိုင်မြင်ပါနဲ့အသွေးအသားကျွန်တော်တို့အမြဲတမ်းစီတာတယ်ပေါ်လူကဒါကြောင့်ဘာပြောလဲဖခင်ငါ့ကိုခေါ်တဲ့ကငါအသွေးအသားနဲ့ငါမတိုင်မြင်ဘူးတဲ့ကျွန်တော်တို့ဖခင်ကိုတဲ့ကိုခေါ်ခြင်းရှိဖခင်ရဲ့ခေါ်ခြင်းတွေကဘာကြောင့်ပျက်စီးရလဲဆိုတော့အသွေးအသားတွေရဲ့စကလုံးတွေကြောင့်ပျက်စီးရအဲ့အသွေးအသားတွေရဲ့စကလုံးတွေကိုကြော်နိုင်တဲ့သူတွေဖြစ်ပါစေအဲ့တော့အေလကနာကဘာပြောလဲငါအဲ့ဒီကိစ္စမှာဝင်မပါဘူးဘာကြောင့်လဲမင်းနဲ့ဖခင်နဲ့ဗရိညင်ပြုတ်ထားတဲ့စကားတွေမင်းနဲ့ဖခင်ရဲ့ဂျားမှာငါဝင်မရှုံနိုင်ဘူးတင်းနဲ့ဖခင်နဲ့ဂျားမှာဗရိညင်ပြုတ်ထားတဲ့ဂျားမှာဝင်ရှုံမဲ့အသွေးအသားတွေကိုဖယ်ရှားပါပြီးရင်ဖရာရဲ့ဂတိတော်အတိုင်းပဲအသက်ရှင်ပါအဲ့ကမှာအခုသူပါရောက်ပြီလဲဆိုတော့ဖရာရဲ့အိမ်တော်ကိုကလေးကိုတည်သွားပြီတည်သွားတဲ့အခါကိုတော့ကလေးလာပေးတာပါအဲ့မဲ့ကလေးလာပေးတဲ့အခါဖရာရဲ့အမှုတော်တစ်သက်လုံးထမ်းဆောင်ဖို့အတွက်ဒီကလေးကိုလာပေးတဲ့အခါဘာတွေတည်လာလဲဆိုတော့နွားတည်လာတယ်ဟာလေလုယာပြန်ဘလို့ရေးတာလဲဆိုလို့ရှိရင်နိုးနစ်กว่าပြီးမှအသက်3နှစ်ရှိသောနွားတကောင်မုံညက်တအေးဖာစပြည့်ရတပူးနဲ့သူငယ်ကိုစောင့်သွားရရှီလောမျိုး၌ဖရားရဲ့အိမ်တော်သို့ရောက်လေ၏ထိုသူငယ်သည်အသက်နှုသည်နွားလည်းပါတယ်မုတ်တည်းလည်းပါတယ်စပြည့်ရလည်းပါတယ်ဘာလာလို့လဲဆိုတော့ဖရားရဲ့အိမ်တော်မှာအလှအဒန်းနဲ့တကွဖရားရဲ့အိမ်တော်မှာလာဆက်ကပ်တယ်ဟာနာရဲ့မိသားစုသည်ပေးကမ်းခြင်းမှာအားကြီးတဲ့သူဖြစ်တယ်ဖရားရဲ့အိမ်တော်ကိုကလေးပဲလာမပေးဘူးကျန်တဲ့အရာတွေလာပါဝင်သွားတယ်ပြီးတဲ့အခါအဲ့ဒီကလေးလဲထားပြီးရောအဲ့ဒီကလေးကို तू ဆက်ကပ်ပြီးတဲ့အခါဟာနာကရေလဲချီးမွမ်းတယ်ဟာလေလုယာဟာနာကခုနှစ်ချိန်နေပါတယ်မစင်စားဘူး तू စင်စားတာဖရားအိမ်တော်အတွက်ပဲစင်စားတာဟာလေလုယာတကယ်တမ်းတော့အဲ့ကလေးမရအောင်ပိတ်ထားတာဖရားပိတ်ထားတာဘာကြောင့်လဲဖရားသူ့ရဲ့အိမ်တော်မှာလူလိုလို့ဖြစ်တယ်သူ့ရဲ့နိုင်ငံမှာ revivalist လို့လို့ဖြစ်တယ်ဒါကြောင့်အချို့တကားတွေကိုဖရားပိတ်ထားတာကျွန်တော်တို့ဒီနေ့ဒီနေရာမှာဒီလိုအမှုတော်ဆောင်ဖြစ်လာတာဖရာသခင်တစ်ချိန်ကတချို့တကားတွေပိတ်ခဲလို့ကျွန်တော်တို့ဖရာရဲ့နိုင်ငံတော်အတွက်ပေးဆပ်ဖို့အတွက်ဖြစ်လာတယ်ဒီလိုပဲအချို့အရာတွေပိတ်ထားတာဖရာပိတ်ထားတာဖြစ်တဲ့အတွက်ဖရာနဲ့မရှင်းမရတဲ့အတွက်ဖရာနဲ့ပဲလာရှင်းပါတချို့ကိစ္စတွေကအပြင်မှာရှင်းလို့မရဘူးအလုံးမှာရှင်းလို့မရဘူးဖရာရဲ့အိမ်တော်မှာပဲရှင်းလို့ရတယ်ဖရာနဲ့ပဲရှင်းလို့ရတယ်ဖရာပိတ်တဲ့တကားကိုဖရာကိုပဲဖွင့်ခိုင်းလို့ရတယ်အိမ်ကတကယ်ကြီးကိုမဖွင့်ခိုင်းပါနဲ့မြမပြီမှာကြံခဲ့တဲ့မိသားစုကိုဖွင့်ခိုင်းလို့မရဘူးဖျားပိတ်တဲ့တကားတွေကဖျားပဲဖွင့်ပေးလို့ရ
အကြောင်းသင်ဖျားနဲ့ပြင်ရင်ပြူပါအဲ့ဖျားနဲ့အချိန်လာယူရမယ်ဘာလို့ဆိုဒီကလေးမရအောင်လှုပ်ထားလာဟာနာဆေးုံသွားစေတယ်ကျမ်းမာကြီးမကောင်းတာတခုမှမရှိဘူးဒါပေမဲ့ဒီကလေးမရစေတာကောင်းကင်ဘုံကဖျားပိတ်ထားလို့ဖြစ်တယ်သင်ရဲ့အတ္တကိုအချို့သောဖျားပိတ်ထားတဲ့အရာတွေပြန်ဖွင့်ဖို့ရန်အတွက်ဒီဖျားထန်ချင်းကပ်ပါဒီဖျားနဲ့ပူပေါင်းပါဒီဖျားပြန်ဖွင့်လာရင်အဲ့ဖျားသခင်ကပေနိနာလို့နောက်တယောက်မပွေးစေခြင်းဘူးဖျားသခင်ကဟာနာကိုနိုင်ငံရဲ့နောထားမှုလုပ်မဲ့ခေါင်းဆောင်တယောက်ပရောဖက်တယောက်ကိုမွေးစေခြင်းလားဖျားတကားပိတ်ထားတာရည်ရွယ်ချက်ရှိတယ်ဖျားတင့်ကိုတကားပိတ်ထားတာတင့်ကိုသူ့တပားချားထဲမှာအားငယ်စေခြင်းလို့မဟုတ်သူ့များရဲ့အလယ်မှာမျက်နှာပွင့်လန်းစေခြင်းနဲ့သူ့ရဲ့နိုင်ငံတော်တည်ထောင်စရာရှိတဲ့အတွက်ကျွန်တော်တို့ဖျားခင်ကရည်ရွယ်ချက်ရှိရှိအချို့တကားတွေကိုပိတ်ထားတယ်အာမင်အဲ့ဒီတကားတွေကိုဖျားနဲ့ပြန်ဖွင့်တဲ့သူတွေဖြစ်စီပါသင်တို့အခုဘာဖြစ်ပြီလဲဆိုတော့ဖျားကဖွင့်တဲ့အခါဟာနာကပရောဖက်ပြုတ်ပြီဘယ်လိုပြုတ်လဲဆိုတော့ကျမကိုခုနှစ်ကြိမ်တိုင်အောင်မွေးစေပြီတဲ့ဟာလေလုယာအခန်းကြီးနှစ်အခန်းငယ်စနစ်ကိုဆက်ဖတ်ရအောင်ပြုတ်သောအမေသားကိုမယူစိမ့်သောအမေသားကိုသာယူမည်ဟုရစ်ပူဇော်သောသူအားဆိုတတ်၏ထိုသူကစီဥ်ကိုအရင်မီးရှို့ပြရစေနောက်မှယူခြင်းတိုင်းမဟုတ်ဘူးယခုပေးရမည်သို့မဟုတ်အနိုင်ယူမည်ဟုပြောဆိုတတ်၏ထိုရစ်ပရော၏ပြောတို့သည်ထာဝရဘုရားဝတ်ကိုလူများယွန်းရှာစရာပြုသောကြောင့်ရှေ့တော်၌အလွန်အပြည့်ကြီးသောသူဖြစ်ကြ၏သူငယ်ရှမွေလသည်ပိတ်တင်တိုင်းကိုဝစီလျက်ထာဝရဘုရားရှေ့တော်၌အမှုတော်ကိုဆောင်ရွက်လေ၏ဝေမြပေးကမ်းနာတော်မှာအမှုတော်ဆောင်ဖြစ်တဲ့ယေဘရဟိတ်ဟောဖနိနဲ့ဖိနဟံမမြတာဖရားကလေအကြီးကျယ်နိုင်ငံအရှိမမထုတ်ပြခင်အဲ့ဒီဝေမြပေးကမ်းတဲ့အစားအသောက်ကိစ္စမှာတော့ဖရားစီကံစစ်တဲ့ဖရားဖြစ်တယ်ကျွန်တော်တို့ဖရားစီကံရှိတဲ့ဖရားဖြစ်တယ်ကျွန်တော်တို့ဖရားကကျွန်တော်တို့အပ်ထားတဲ့အရာတွေကိုဘလို့ကင်တွယ်တယ်လဲစစ်ဆေးတဲ့ဖရားဖြစ်တယ်ဂူဒီညာမှာမတရားတဲ့အနိုင်ကျင့်တဲ့အလုပ်ကိုစလုပ်တယ်။ဘေးနာသူပြောဘုရားအနိုင်ကျင့်တာမကြိုက်ဘူး။ဟာလေလုယာ။အခုအဲ့ဒီလိုမတရားတဲ့အတွက်ဘလို့ရေးထားလဲဆိုတော့ယေဘရောဟိတ်အပျိုးတဲ့အပျိုးဆိုတာလူငယ်တွေ။အဲ့ဒီမှာရှိတဲ့လူငယ်အမှုတော်ဆောင်ယေဘရောဟိတ်တွေကဘုရားရှိမှအဲ့လိုယွန်းရှာဖွဲရဒါတင်တာမကောက်ဘူး။အမျိုးသမီးတွေနဲ့လည်းမှားတယ်။ယွန်းရှာဖွဲရဖြစ်လို့တဲ့။ဘုရားကဘာစားဖြစ်ပြီလဲဆိုတော့အောက်မှာသူငယ်ရှမွေလကိုဘုရားကပြင်ဆင်ထားတယ်။ယေဘရဟိတ်အပျော်တွေကမတရားတဲ့အမှုတွေနဲ့ရေးလဲအလုရှုပ်နေတဲ့အချိန်မှာရှမွေလကဝတ်ထားတဲ့အဝတ်ကိုကယေဘရဟိတ်အဝတ်ကိုသူဝတ်ထားတယ်။အဲ့ဒီကလေးလေးကအခုမှတဲ့နှုတ်သေးတယ်တဲ့။နှုတ်သေးတယ်တဲ့အကလေးလေးက။အဲ့လောက်နှုတ်ထွက်နေတဲ့ကလေးလေးကအရွယ်နဲ့မလိုက်အောင်ယေဘရဟိတ်အဝတ်ကိုသူဝတ်ဆင်ထားတယ်။ကျွန်တော်တို့တွေကျွန်တော်တို့အရွယ်နဲ့မလိုက်တဲ့ပိတ်တဲ့ချင်းကိုစတဲ့ဖို့အတွက်ဆန္ဒရှိရမယ်ကာလာကျွန်တော်တို့ရောက်လာပြီ။ तू ဝတ်တဲ့ဝိကက तू နဲ့လုံးဝမလိုက်။ hallelujah ။လူကပြစ်စီလေးပဲ။ဒါမဲ့ तू ပပားပါညာခေါ်နေရပြီ။ hallelujah ။အဲ့ဒီပုံစံပေါက်နေ hallelujah ။အသက်ကတဲတဲလေးကလေးလေးက तू များချီလို့ရတယ်။ဒါမဲ့အဲ့ကလေးလေးကဝတ်ထားတဲ့ဝတ်လုံးကရှပရောဝလုံးအဲ့ကလေးလေးကငငယ်လေးနဲ့ဟိုပါဝါရိန်ဂျာစူပါမန်မလုံးနဲ့အဲ့ကလေးလေးကရှပရောဖြစ်ချင်တယ်ဖရားရဲ့အမှုတော်တောင်ဖြစ်ချင်တယ်ဖရားရဲ့ဘိတ်တိတ်ကိုတဲချင်တယ်ကျွန်တော်တို့စိတ်အားကြည်ရမှာရှမွေလာလိုပဲကျန်တဲ့ပဝန်းကျင်မှာအမှုတော်ဆောင်တွေဘာတွေဖြစ်နေပါစေကျွန်တော်တို့ဖရားရဲ့ဘိတ်တိတ်ကိုတဲချင်တယ်ပဝန်းကျင်မှာရှိတဲ့အခြားအလူတွေကဗိမာန်တော်ထဲမှာရှိတဲ့ရေပရောတွေကဖရားရှင်မှာယွန်းရှာပွဲရာဖြစ်နေတယ်တောင်မှတင်တော့ကိုအားချတုခိုးဖို့လုံးဝမဟုတ်ဘူးတင်အားချရမှာဖရားရဲ့ဖိတ်တိတ်ကိုအားချရမှာဟာလေလုယာကျွန်တော်တို့ဆရာတွေဖြစ်လာတဲ့ကမှလူတွေဆူတောင်းလာခံတယ်ဖရားသခင်မဆားဖို့ဖရားသခင်မဆားအထိပ်ပြားပါလေတို့ဖရားအကြည့်ရှုကြွလာတော့တို့လိုချင်နေတာဒီမှာရှိရသူတွေဖရားရဲ့ visitation ဖရားကြွလာခြင်းမြင်ခြင်းနဲ့ဆိုရင်
အခုဖခင်ကြွားတဲ့ခါဘာနဲ့ကြွားလဲဆိုတော့သား၃ယောက်သမီး၂ယောက်ကိုမွေးဖွားစီတယ်ဖခင်ကြွားရင်ရှိတ်သွားတာပဲမဟုတ်ဟာလေလုယာဖခင်ကြွားရင်စိုင်းမြင်ရတယ်ဖခင်ကြွားရင်လူတွေပတ်ဝန်းကျင်မှာမျက်စိနဲ့မြင်ရတဲ့လက္ခဏာတသက်တွေဖခင်ထားခဲ့တယ်ကျွန်တော်တို့ဖခင်ကြွားလာခြင်းကိုဝိညာဉ်တော်တုန်တီအောင်လောက်နေမဟုတ်ကျွန်တော်တို့တစုံတစ်ခုမွေးဖွားလာတဲ့အထိကျွန်တော်တို့ဖခင်ကြွားလာခြင်းကိုလိုချင်နေဆိုရင်လိုချင်နေဆိုရင်ဖခင်သခင်ကိုသင်ဘာလို့ရမလဲဆိုတော့အဲ့ဒီရှမွေလာကိုအရှင်လာအနံ့ရဲတဲ့တတိရှိရမယ်သင်ဟာဖခင်နိုင်ငံတော်အတွက်စိတ်ဝင်စားရင်သင်ဟာပယ်နိနာနဲ့ပြိုင်ဖို့မဟုတ်ဘူးဖခင်နိုင်ငံတော်အတွက်စိတ်ဝင်စားရင်ဖခင်ကသင်ရဲ့အိမ်ကိုအချီးရှူကြွားလာလိမ့်မယ်သင်ဟာမလေးရှားမှာရှိတဲ့မလေးရှားရဲ့အိမ်တော်မှာရှိတယ်ဖခင်အိမ်မှာရှိတယ်မလေးရှားမှာရှိတယ်ဖခင်အိမ်တော်ကိစ္စသင်စိတ်ဝင်စားရင်ဖခင်မြန်မာပြည်မှာရှိတဲ့သင်ရဲ့အိမ်ကိုဖခင်အချီးရှူကြွလာလိမ့်မယ်သင်ဟာဖခင်ဘုစိတ်ဝင်စားရင်ဖခင်ကသင်ရဲ့အဖို့စိတ်ဝင်စားလိမ့်မယ်သူကဖခင်နိုင်ငံတော်အတွက်စိတ်အားကြီးသွားတဲ့အတွက်ဖခင်သူ့ရဲ့အိမ်ကိုအချီးရှူကြွလာမကြာခင်မှာသင်ဖခင်အတွက်ဒီနေရာမှာစိုက်ပျိုးခဲ့တဲ့အရာဖခင်ဘာလို့တော့ဆိုမြန်မာပြည်အိမ်ကိုအချီးရှူကြွလိမ့်မယ်။သင်ရဲ့အိမ်ကိုဖခင်အချီးရှူကြွမယ်။သင်မိသားစုတွေကိုကောင်းချီးဖခင်လာပေးလိမ့်မယ်။ဖခင်ကသင်ကိုလာပဲတုတ်တီမှာမဟုတ်ဘူး။တစုံတစ်ခုမွေးဖွားစေလိမ့်မယ်။လူတွေရဲ့ပါဇက်ဖျားမှာတတ်သက်ထူနိုင်လောက်တဲ့အဆင့်ထိဖခင်တတ်သက်ထူလိုက်မယ်။ဟာလေလုယာ။ယေရှုနာမ၌ပရောဖက်ပြုတယ်။သင်တို့ရဲ့မြန်မာပြည်အိမ်မှာဖခင်အချီးရှူကြွပါစေယေရှုနာမ၌။ဟာလေလုယာ။ပေးနာသူပြောမြမပြအိမ်မှာဘုရားချီးရှုကြွတော်မယ်ဟာလေလုယာဟာလေလုယာဟာနာဟာနာသူအတွက်သူအနာမှာနေမဲ့မိသားစုမရှိဘူးရှိတဲ့တယောက်ကဘုရားအိမ်တော်ထဲရောက်နေတယ်ရှိတဲ့တယောက်ဧဝံဂေလိထွက်တာပြန်မလာသေးဘူးဟာလေလုယာဟာလေလုယာကိစ္စမရှိဘူးဘုရားအချီးရှုကြွလိမ့်မယ်ဟာနာနာမနေမဲ့သူတွေရောက်လာလိမ့်မယ်။ဖခင်ကောင်းကြီးလာပေးလိမ့်မယ်။စိတ်လောရမှာဘူးနဲ့။ဒီအိမ်အတွက်ပူစိတ်ဝင်စား။ရှီလောမျိုးမှာရှိတဲ့ဗိမာန်တော်ပူစိတ်ဝင်စား။ဖခင်ရဲ့အိမ်တော်နဲ့လောထမှုပူစိတ်ဝင်စား။ဖခင်ကအချီးရှူကြွကိုကြွလိမ့်မယ်။အဲ့တော့ကြွတဲ့အခါဖခင်ကဒဘပေါ်ရှင်းမလာဘူး။ဖခင်ကဟာနာပါဇက်နဲ့ပရောဖက်ပြုတဲ့အတိုင်းလာပြီအခုသား၃ယောက်။သမီး၂ယောက်။ရှမွေလာတစ်ယောက်ဆိုတော့6ယောက်တယောက်လုံးနေတယ်ဟာလေလုယာသူပြောတယ်ခုနှစ်ဆမွေးရမယ်ဟာလေလုယာခုနှစ်ချိန်ထင်ရှားရမယ်သင်ဘုရားသခင်အချီးရှူကြွရင်အချိန်ချိန်ထင်ရှားမယ်အခုသူ prophecy ပြောလိုက်ပြီခုနှစ်ချိန်ပဲဟာလေလုယာအခုနှစ်ယောက်ဖြစ်ရမယ်အမလို့စ6ယောက်ပဲရှိတယ်မကျွန်တော်တို့ဘုရားက miracle man ဖြစ်တယ်ကျွန်တော်တို့ဘုရားတကယ်ကောင်းကြီးပေးတယ်ဘုရားအကျွန်တော်ဘယ်မှာဆက်ဖတ်စေချင်လဲဆိုအခန်းကြီးအခန်းကြီးဘယ်လောက်လဲဆိုအခန်းကြီး2အခန်းငယ်35မှာသူဒီငါထန်၌ဘိတ်သိက်ခံတော်သူရှိမှာအစင်သွာလာရလိမ့်မည်ရပြီနှစ်ယောက်တည်မယ်တယောက်ပေါ်လာမယ်မြဲသောအိမ်ကိုသူ့ဖို့ငါဆောက်ပေးသဖြင့်သူဒီငါထန်၌ဘိတ်သိက်ခံတော်သူရှိမှာအစင်သွာလာရလိမ့်မယ်နှစ်ယောက်တည်မယ်တယောက်ပေါ်လာမယ်ပြောကြည့်အောင်နှစ်ယောက်တည်မယ်တယောက်ပေါ်လာမယ်အခုဖခင်ကရှမွေလမပေါ်ခင်အရှိမတေဖို့လိုအပ်တယ်အာမင်ယောရှုမလာခင်ဘသူတေဖို့လိုလဲဆိုမောရှေတေဖို့လိုတယ်အေလိရှဲမလာခင်အေလိယာကောင်းခင်တက်ဖို့လိုတယ်အာမင်အဒီလိုပဲရှမွေလမလာခင်အရှိယနှစ်ယောက်သွားဖို့လိုတယ်မတယောက်တည်းသွားလို့မရအောင်နှစ်ယောက်သွားမဲ့2ယောက်သွားရင်ဖခင်က2ယောက်ထပ်မရွေးဘူး2ယောက်သွားတဲ့အခါဖခင်1ယောက်ပဲထပ်ရွေးတယ်အတိတ်ဘယ်ကဘာလဲဆိုတော့ဖခင်ခင်က double portion 2ယောက်စလုံးရဲ့ဘိတ်တိတ်ကိုရှမွေလာထံမှာဆက်ပြီးတော့လွှဲလာမယ်ရှမွေလာကနောက်လာမယ့် generation မှာ anointing နှစ်ဆနဲ့သွားရမယ်ရှစ်ပရောဟိတ်2ယောက်အပေါ်မှာထားထားတဲ့ဘိတ်တိတ်ဒါနဲ့တော့နောက် generation ရဲ့ leader ဖြစ်တယ်အေလိပြီးရင် Hophni Phinehas နောက် generation ရဲ့ leader ဖြစ်တယ်အဲဖခင်ကအဲ့ဒီနှစ်ယောက်ကိုဘာလုပ်လိုက်မလဲဆိုတော့တက်ပလိုက်ပြီးရင်ဘာလုပ်လိုက်မလဲဆိုတော့ရှမွေလာကိုထားစီပဲမရှမွေလာကအဲ့နှစ်ယောက်မတင်ထားလို့မရဘူးနှစ်ယောက်စလုံးတင်မရအောင်အာမင်
ဖယားဘယ်တော့မှဘိတ်သိက်ကိုမနောက်ဘူးဖြစ်တယ်အေလိရှေကအေလိယာကောင်းကင်မတက်ခင်ဘိတ်သိက်တောင်းတယ်လေကိုတော့ဝိညာဉ်နှစ်ဆပေးပါပေးလိုက်ရင်ကောင်းကင်ဘယ်လိုမှတက်လို့မရတော့အာမင်ဘာလို့အေလိယာရဲ့ anointing ကမြင့်လွန်းလို့အပေါ်ပြန်လို့ရတယ် hallelujah အာမင်သူ့ကိုပေးလိုက်ရင်အပေါ်တက်လို့မရတော့အောက်မှာကျန်ခဲ့ပါ hallelujah ဒါကြောင့်ဘာလို့ပြောလဲဆိုတော့သူဖိတ်တဲ့ကို तू သုံးဖို့လိုအပ်သေးတယ်။မောရှိဘာလို့လဲ?သူရဲ့ anointing အရင်မြင့်တယ်။ဘာသွားလို့လဲ?တောင်ပေါ်မှာသွားတည်ပလိုက်တယ်။ဖိတ်တဲ့ကမြင့်တယ်။တည်ခြင်းတဲ့အချိန်ထားတည်ပလိုက်တယ်။ hallelujah ။ဒီတိုင်းဆိုတည်မှာမဟုတ်လေ။ဖခင်ကလာပြောရလေမောရှိတဲ့ကိုတော့ကျွန်တော်ဘာလို့ရမလဲ?တောင်ပေါ်မှာသွားတည်ရမယ်တဲ့။ဒီတိုင်းဆိုရင်မျက်စိလည်းမမုံအားလည်းမလျော့။တကူလုံးကျမ်းမာရေးထောင်းတော်မူပဲတည်မှာမဟုတ်။ဘာလို့ပါလဲဆိုတော့သူ့ဘာသူဆုံးဖြတ်ချက်ချပြီးတည်မှာရမှာ။အဲ့မောရှိကဘာသွားဆိုတောင်ပေါ်တက်သွားပြီးတော့တည်တယ်ကွာဆိုတည်ပလိုက်တယ် hallelujah ။အာမင်ဟာလေလုယာအဲ့လို anointing မျိုးတည်ဆောင်တဲ့သူတွေဖြစ်ပါစေအာမင်အခုဒီမှာဘာဖြစ်ပြီလဲဆိုတော့ဖခင်ကနောက်တစ်ဆင့်တက်လာမယ်အေးရှမွေလာလာမှာဖြစ်တဲ့အတွက်ဟောပနီနဲ့ဖိနဟောဖခင်ပြန်ခေါ်အားဖို့လိုအပ်တယ်အဲ့ဟောပနီနဲ့ဖိနဟောဘာလို့လဲဆိုတော့တရက်ထဲမှာသူတို့တည်ရလိမ့်မယ်တဲ့အခုနောက်တက်လာတဲ့သူကနှစ်ယောက်မလာတော့တယောက်သေးပဲလာတယ်အရှိမနှစ်ယောက်ကိုပယ်တယ်တယောက်သေးတက်တယ်ဟာလေလုယာကျွန်တော်ပြောပြချင်းတယ်ကျွန်တော်တို့ဖျားသခင်ကကျွန်တော်တို့သိတဲ့ equation တွေနဲ့ပဲအလုပ်လုပ်တာမဟုတ်တယောက်ပြောပြဦးတယ်ဆရာတယောက်ပြောပြဦးတယ်အရင်သဘောကျဖျားတင်းနဲ့တင်းနဲ့ပေါင်းရင်နှစ်ဖြစ်တယ်တဲ့ဒါပေမဲ့ကျွန်တော်တို့ကတင်းနဲ့တင်းနဲ့မပေါင်းတိုင်းမှာနှစ်မဖြစ်လာတော့ဘူးလို့ထင်နေတာမဟုတ်ဘူးနှစ်နဲ့သုံးများနဲ့ပေါင်းရင်လည်းနှစ်ဖြစ်တယ်နှစ်နဲ့တင်းနဲ့မြောက်ရင်လည်းနှစ်ဖြစ်တယ် hallelujah လေးတဲ့ကနှစ်နှုတ်ရင်လည်းနှစ်ဖြစ်တယ်ကျွန်တော်တို့ဖျားသခင်ကမတူညီတဲ့ equation တွေနဲ့တင်းရဲ့အနာဂတ်ကိုဖျားခင်ကကောင်းကြီးပေးလာလိမ့်မယ်တဲ့နာမလဲတဲ့ equation နဲ့ဖခင်ကတင်ဘဝထဲမှာ तू ပြောထားတဲ့ prophecy တွေကိုပြည့်စုံအောင်ဖခင်အကောင့်ထဲပေါ်လာပေးလိုက်မယ်။ဂျန်နဲ့9ယောက်ကတော့9ယောက်ပဲ။ဒါပေမဲ့ခုနှစ်ခါမွေးဖို့လိုတာ။ဒါပေမဲ့ရှမွေလာကြတော့တယောက်တည်းမဟုတ်တော့ရှမွေလာ2ယောက်ဖြစ်တယ်။အာမင်။ physical ကိုမကြည့်နဲ့ဝိညာဉ်နဲ့ပဲကိုကြည့်ပါအာမင်။ဘိတ်သိက်ချင်းကိုမြင်ပါစေ hallelujah ။တင်သည်ရှမွေလာလိုပဲ။လူနှစ်ယောက်ရဲ့ဖိတ်သိက်တယောက်သေးရဲ့ခွန်အားနဲ့မဟုတ်နှစ်ယောက်လုံးမဲ့ခွန်အားကိုတယောက်သေးနဲ့လုံးတဲ့ဖိတ်သိက်နဲ့တင်းကိုမြင်ရင်တယောက်သေးမမြင်ဘူးတင်းကိုမြင်ရင်နှစ်ယောက်လိုပဲတင်းကိုမြင်ရင်၅ယောက်လိုပဲတင်းကိုမြင်ရင်ခုနှစ်ယောက်လိုပဲတင်းအားလူခုနှစ်ယောက်လောက်လုံးနိုင်မဲ့အရာကိုတင်းတယောက်သေးနဲ့လုံးနိုင်တဲ့သူဖြစ်လာလိမ့်မယ်ဟာလေလုယာဟောပနီနဲ့ဖိနဟနှစ်ယောက်အကောင့်ထဲပေါ်မဲ့အနာဂတ်ကိုရှမွေလာတယောက်သေးအကောင့်ထဲပေါ်လာတယ်ဒီလိုပဲတင်ဟာဒီနေ့လူအများဝိုင်းဝန်းပြီးလုံရမယ်အချို့သောယာတွေမှာတင်ပေါ်မှာဖျားကြီးကဗိတ်သိက်ကိုစပွားပေးလိုက်လိမ့်မယ်တင်ဟာများစွာသောအလုပ်တွေကိုတပြိုင်နက်တည်းမှာလုံနိုင်တဲ့သူဖြစ်လာလိမ့်မယ်ယေရှုနာမ၌ဆုတောင်းပါတယ်ဟာလေလုယာတင်ကိုဖျားကြီးကရှမွေလာလိုပဲရှေ့ရနှစ်ယောက်ကိုဖယ်ပေးမယ်တင်ရဲ့ပေါ်မှာအဲ့နှစ်ယောက်စလုံးရဲ့ဗိတ်သိက်တင်ဟာဗိတ်သိက်နှစ်ဆနဲ့သွားတဲ့သူဖြစ်လာလိမ့်မယ်ဗိတ်သိက်နှစ်ဆနဲ့သွားတဲ့သူဖြစ်လာလိမ့်မယ်ဟာလေလုယာဖျားရှမွေလာကိုကောင်းကြီးပေးတယ်ရှမွေလာရဲ့အနာဂတ်မှာဘယ်လောက်ထိဖျားသုံးလဲဆိုတော့ကောင်းကင်ကနေမိုးခေါ်လို့ရတယ်။မိုးရွာအောင်လုပ်လို့ရတယ်။ရှမွေလာကဖျားအဲ့လောက်ထိဖိတ်သိတယ်။ဘာလို့အဲ့လိုဖိတ်သိတဲ့သူမွေးဖွားလာလဲ။ဖျားအိမ်တော်မှာလိုအပ်နေတဲ့အချိန်မှာပေးမယ်လို့ဆုံးဖြတ်လို့ဖြစ်တယ်။ကျောင်းတက်တာမှာလည်းဖျားအိမ်တော်အတွက်ကျွန်တော်ဆက်ကပ်ခဲ့တယ်။ကျောင်းဒီခုဒီနေရာမှာဒီလိုမျိုးနှုတ်ကပတ်တော်ဝင်ခါပြီးဖျားအတုံးတော်ခံခွင့်ရတာလွန်ခဲ့တဲ့စိတ်နှစ်ကဟာနာလိုပဲဆူတောင်းခဲ့လို့ဖြစ်တယ်သူများလိုမဖြစ်ချင်ဖျားအိမ်တော်မှာလိုအပ်တဲ့အရာကိုပေးတဲ့သူဖြစ်ချင်သင်အိမ်တော်လာတော့ကတော့ပေနိနာလိုဖြစ်ချင်လို့လာတာဖြစ်လိမ့်မယ်ဟိုမှာကိုရောပေနိနာတယောက်ပြီးတယောက်ပဲနော်ကိုရောတွေ့တဲ့အတိုင်းပဲတွေ့တဲ့အတိုင်းပဲတတိလေးပါလေးခံဖို့တယောက်လောက်တော့လုံအောင်သင်လာရင်လာလိမ့်မယ်ဒါပေမဲ့သင်ပြန်သွားတဲ့အခါပင်နိနာလို့ဖြစ်ချင်လို့ပြန်သွားမှာမဟုတ်ရှမွေလာကိုမွေးချင်လို့ပြန်သွားမှာ hallelujah hallelujah အဲ့ဒီလိုမျိုးအဲ့ဒီလိုမျိုးဆုံးဖြတ်ချက်ချရင်ဖခင်တင့်ရဲ့အနာဂတ်ကိုကောင်းချီးပေးလိမ့်မယ်တင့်ဟာဒီနေ့ဘဝကျင်နဲ့တာယာဖို့ဆူတောင်းတာထက်ဗိတ်သိက်ကိုရွေးရင်ဖခင်တင့်ရဲ့အနာဂတ်ကိုကောင်းချီးပေးလိမ့်မယ်တာယာစရာတွေအများကြီးပဲအမေဗိတ်သိက်ကိုရွေးတဲ့သူကတော့တန်တယ်ဗိတ်သိက်ကိုစာငတ်လိုက်တဲ့အတွက်ဖခင်ဘာလုပ်လိုက်လဲဆိုတော့အနာဂတ်ကိုဖခင်ကထုတ်ပြတယ်ကောင်းချီးပေးတယ်ဒီလိုပဲကျွန်တော်တို့ဒီနေ့ဒီနေရာမှာလာတဲ့အခါဘာကိုရွေးမလဲပေနိနာလို့ဖြစ်ချင်းလို့ပဲရွေးမလားဖိတ်တိတ်ကိုရွေးမလားရန်သူတွေတော့ရှိတယ်
ဒီ miracle ဖြစ်မဲ့နေရာမှာအစိတအများကြီးရှိတယ်။တင်းကိုရန်သူအမျိုးမျိုးနောက်ရှက်မယ်။အမေတင်းသိတယ်။ငါအနာဂတ်ကြီးတစ်ခုလုံးအပြောင်းလဲဖြစ်ဖို့ကငါဒီနေရာမှာ miracle လိုအပ်နေတယ်။ miracle လိုတာဖြစ်တဲ့အတွက်ကြိုက်တဲ့သူစိတားပါစေ။ဘိတ်သိက်ကိုရအောင်ရွေးမယ်။ဘိတ်သိက်ကိုရအောင်ရှာမယ်။ hallelujah hallelujah မိတ်ဆွေခုကြည့်ရှုနေတာ DUMC အသင်းတော်ရဲ့တရားဟောချက်များပဲဖြစ်ပါတယ်။မိတ်ဆွေဟာမလေးရှားနိုင်ငံမှာနေထိုင်နေဆိုရင်ဒါမှမဟုတ်မလေးရှားကိုအလဲပတ်ဖြစ်ရောက်ရှိနေတယ်ဆိုရင် DUMC အသင်းတော်ရဲ့ဝိပုကိုကိုယ်ချင်းအစီအစဉ်မှာလာရောက်ပါဝင်ပါလို့ယေရှုနာမ၌ဖိတ်ခေါ်လိုပါတယ်။အသက်စင်တင်းငွေနေ့နေ့လယ်3နာရီခွဲနဲ့အင်္ဂါနေ့ည7နာရီခွဲတိုင်းမှာဝိပုကိုကိုယ်ချင်းအစီအစဉ်ရှိပါတယ်။အတူတကွာလာရောက်ပါဝင်ပါလို့နှွေးထွေးစွာနဲ့ကြိုဆိုချင်ပါတယ်။